ကို့အသားရည်ကဘလို့အမျိုးအစားပဲဖြစ်ဖြစ်လူတိုင်းနဲ့ကိုက်ညီမဲ့ skin care မျိုးကိုရှာနေရမလားဒါဆိုရင်တော့အသားရည်အမျိုးမျိုးအတွက်စမ်းသစ်တဲ့ formula နဲ့ထုတ်လုပ်ထားတဲ့ဒါဘူရဲ့7-in-1 cream series လေးရှိမယ်နော်ဒါလေးကတော့ပထမဦးဆုံးအသားရည်ကိုပြန်ပြီးတော့ငယ်ရွယ်နှုတ်ပြိုစေမယ့် nutrition amino cream လေးပဲဖြစ်ပါတယ်သူ့မှာ pH ပါဝင်တဲ့အတွက်အသားရည်ကိုအတွင်းမိုက်နဲ့ဒီအာဟာရဓာတ်ကိုဖြည့်တင်းပေးပြီးတော့အရေးအကြောင်းတွေကိုလည်းတားဆီးပေးတယ်အသားရည်ကိုတဘာဝအတိုင်းငယ်ရွယ်နှုတ်ပြိုပြီးတော့လှပတင်းရင်းစေမှာနော်ဆိုရက်ဖြည့်ပေးတဲ့နေရာမှာလုံးဝအလန်းဆုံးဖြစ်တဲ့ H4 hyaluronic acid ပါဝင်တဲ့ moisture sherbet cream သူကအသားရည်အတွင်းမိုက်နဲ့ထိရေဓာတ်ကိုအပြည့်အဝဖြည့်တင်းပေးပြီးတော့စိတ်ကက်တာမျိုးလုံးဝမရှိဘဲနဲ့ဆိုပြေဝန်းပါသွားစေမှာပါနောက်ဆုံးတစ်ခုကတော့ healthy ပါဝင်တဲ့ cooling soothing cream လေးပါသူကဝက်ချန်နဲ့အစီပူကြောင့်ဖြစ်တဲ့အနီစက်နဲ့အမာရွက်တွေကိုတတ်တာစေပြီးတော့လိမ့်လိုက်ရင်လည်းအေးလေးနဲ့မလို့ sensitive သမားတွေပါစိတ်ချလက်ချအသုံးပြုလို့ရပါတယ်ကိုဖြစ်ချင်တဲ့ skin ကိုအလိုက်ကွက်တိဖြည့်ဆည်းပေးမယ်ဒါပိုရဲ့7-in-1 cream series လေးရှိရယ်နော်ကဲအခုပဲပိုလာလာဖို့အတွက်ကိုနဲ့ကိုက်ညီတာလေးကိုအခုပဲရွေးဝယ်လိုက်တော့နော်